ဖျားသုံးစုမျိုးနဲ့တပြုခဲတတ်ထုတွင်ဟာဆေးရေးပြတ်မှတ်မဟုတ်တဲ့ပြင်လူတို့တွေရဲ့စာဝင်းနေရေးအတွက်တပိုင်းတနိုင်လောက်ကင်ခွင့်ပြုခဲ့တာဖြစ်လို့စစ်ကောင်စီရဲ့လုံခြုံရေးရဆိုတဲ့ပြောဆိုချက်ဟာအခြေမြစ်မရှိဘူးလို့ KNU တပ်မဟာ6တာဝန်ရှိသူတို့ကတုံ့ပြန်လိုက်ပါတယ်ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင်ကင်းရင်မြို့သားစီယုံ KNU တပ်မဟာ6ထိန်းချုပ်နေမည်ဖြစ်တဲ့ဖျားသုံးစုမျိုးနဲ့တပြုကျေးရွာနီးကခဲတတ်ထုတူဖော်ရေးမိုင်းတွင်နေရာကိုစစ်ကောင်စီကလုံဝင်မှာ16ရက်မနေ့တနိုင်လောက်ကလေကြောင်းကနေနှစ်ကြိမ်လောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်မိုင်းတွင်လုံသား3ဦးတေဆုံးပြီးတရုတ်နိုင်ငံသားတဦးပါဝင်6ဦးဒဏ်ရာရှိခဲ့ပါတယ်။ဒါပြင်အဆောက်အဦနဲ့မော်တော်ယာဉ်ချို့ပါမိလောင်ပျက်စီးခဲ့ပါတယ်။စစ်ကောင်စီကတရားမဝင်ဖျက်မှောက်လုပ်ငန်းတွေလုပ်ကိုင်နေတယ်လို့ဆွဆွဲပြောဆိုတာဟာစည်ရေးပြတ်မှတ်နေရမဟုတ်တယ်လို့ဆက်အနာသိမ့်ပြီးနောက်ပိုင်းလူမှုတွေရဲ့စာဝင်နေရေးအတွက်တပိုင်းတနိုင်လောက်ကင်ခွင့်ခွင့်ပြုတာဖြစ်လို့စစ်ကောင်စီရဲ့လုံခြုံရေးအရပြောဆိုတာဟာအခြေမြစ်မရှိဘူးလို့ပြန်ယူတက်မှာချက်တာဝန်ရှိသူတယောက်ကပြန်လည်တုတ်ပြန်လိုက်ပါတယ်သူတရားမဝင်ဆိုတာကတော့သူကတော့သူ့ဘက်ကတော့သူပြောမှာပေါ့ကျွန်တော်တို့ကတော့ဦးမီဒီတော်ကနေကုလူကြီးလာလို့လဲကျွန်တော်ကိုမကြည့်ရင်လည်းပါရမယ်ဒီမှာတော့ကျွန်တော်အဲ့ဒီလူသူရဲ့အခြေခံသူတို့ရဲ့စာဝတ်နေဘဝကိုကြည့်ပြီးတော့ကျွန်တော်တို့ကအဲ့ဒါကိုဆောင်ရွက်ပြရလို့ရှိတယ်အဲ့တော့ကြည့်လိုက်တော့ဒီမနေ့ကတော့ပဒိနေရတိခိုက်တန်ရပြေကြည်ရအရင်နေကြည့်လိုက်လူကြည့်ပဲလို့အင်းမနေ့ကမှသာလေကျွန်တော်တို့ရဲဘော်တွေကသွားကြည့်တယ်မနေ့မလို့အဲ့ဒီနေရာမှာတိခတ်မှုဖြစ်တယ်သူတို့သွားကြည့်တော့မှာပဲ။ဟောတိခတ်မှုတန်ရရမှုပြက်တိမှုတွေကအဲ့လိုရှိပါလားဆိုတာသိရတယ်။ဆိုတော့အဲ့ဒါသူ့လုံခြုံရေးကတော့ဘယ်လိုလုံခြုံရေးမျိုးလဲတော့စဉ်းစားလို့မရဘူးကြည့်။သူ့ရဲ့ဆွဆွမှုကတော့ကျွန်တော်ကတော့အခြေအနေမရှိပါဘူးလေ။စစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့ဒဗျူတက်ထုတွင်းဟာတရားဝင်လိုင်းစင်တက်တန်းကုံဆုံးပြီဖြစ်တဲ့အတွက်လုံငန်းပဲဖြတ်ထားပြီးဖြစ်တယ်လို့ကရင်တက်မှာ6အနေနဲ့ PDF တက်ဖွဲ့ဝင်နေနဲ့တရားဝင်ဖြတ်မှောက်လုပ်ငန်းတွေလုပ်ကိုင်နေတဲ့အတွက်လုံခြုံရေးဆောင်ရွက်ခဲ့တာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကစွပ်စွဲထားပါတယ်။ဖျားသုံးသူမျိုးနဲ့ဆက်ရှိမှန်ကွာတဲ့နေဆက်အနီးကတပြူတက်ထုတွင်အမှတ်6လုပ်ကွက်နေရာကို Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်မိုင်းလုံးကွက်တစ်ခုလုံးပေါက်ကွဲခဲ့ပါတယ်။အခုလိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်တရုတ်နိုင်ငံသားတူထိမှန်ဒဏ်ရာရရှိခဲ့တာစစ်ကောင်စီအနေနဲ့တိမပြုတ်နိုင်တယ်လို့တရုတ်နိုင်ငံကဝင်ရောက်လာတာဟာတရားမဝင်ဝင်ရောက်လာတာဖြစ်တဲ့ပြင်ကရင်တပ်မ6မသိပဲဝင်ရောက်လာကြမရှိဘူးလို့ဆွဆွဲပြောဆိုခဲ့ပါတယ်။တရားဝင်တရုတ်နိုင်ငံသားလို့ပြောတဲ့နေရာမှာတရုတ်လူမျိုးတွေဟာပြည်တွင်းကလာတာဖြစ်ပြီးလက်မှတ်တွေကစစ်ကောင်စီစီကနေဖြတ်တန်းလာကြသူတွေဖြစ်လို့ဘယ်လိုတရားဝင်ကလောက်လာလဲဆိုတာမသိဘူးလို့ကရင်တပ်မ6တာဝန်ရှိသူကပြောဆိုထားပါတယ်။အဲ့ဒီသူတို့အဲ့ဒီတရားမဝင်နဲ့တရုတ်နိုင်ငံသားလို့ပြောတဲ့နေရာမှာဒီတရုတ်တွေကပြည်တွင်းကလာတာပဲဗျ။သူလက်မှတ်ပေါ့နော်သူတို့ကြည့်ရတာလက်မှတ်တွေကဟိုပမာပြီပေါ့နော်အဲ့ဒီကပဲဖြတ်တန်းလာတယ်အဲ့ဒီစစ်ကောင်စီကပဲလာကြတာပဲရှိဆိုတော့အဲ့ဒါဘယ်ဘယ်လိုတရားဝင်အောင်လုပ်တာလဲတော့မသိဘူးဒါတော့ဒီကြောင်းစီမှာကျတော့ဘယ်လိုပြောမလဲဟိုစစ်မြေပြင်ပေါ့ဗျာသူတို့ပဲစစ်လက်ခင်းလာတဲ့ခါကျတော့စစ်မြေပြင်ဖြစ်နေတဲ့ခါကျတော့နေရာအနှံ့မှာလိုက်ပြီးတော့စီစီရလို့မရတဲ့အနေအထားလည်းရှိရှိပါဘူးဒီတရားမဝင်တဲ့လူလက်ခံထားတယ်ဆိုတဲ့ကိစ္စလားဒီကရန်ကြတော့အဲ့ဒီကပဲလာတာလေပြီးခဲ့တဲ့စက်တင်ဘာ28ရက်နေ့မနေ့6နာရီလောက်ကစစ်ကောင်စီရဲ့ဖျားတောင်စကန်ကုန်းကို GLL တပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့အတွက်ဒုတိုင်မှုပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်73ဦးသေဆုံးခဲ့တယ်လို့လည်းနဲ့ခရဲတွေပါသိမ်းဆည်းရမိခဲ့ပါတယ်ဒါအပြင်စက်တင်ဘာ28ရက်နေ့ည12နာရီလောက်ကကျိုင်းစိန်ကြီးမြို့နယ်အစင်းကြီးရွာခြေဆိုင်စစ်ကောင်စီတပ်စကန်ကို GLL တပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့အပြင်စကန်ကိုပါမိချိုဖျက်ဆီးခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုတွေပြီးစစ်ကောင်စီကပြန်လည်တုတ်ပြန်တဲ့အနေနဲ့အော်တိုဝါ6ရက်မနေ့2နာရီခွဲလောက်ကဖျားသုံးသူမျိုးနဲ့မကရာကျွော်ကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကျွော်ဘုံကြီးကျောင်းမိလောင်ပျက်စီးသွားခဲ့တယ်လို့ကျောင်းရင်းရှိဦးစင်းတစ်ပါးခေါင်းမှာဒဏ်ရာနှဲငယ်ရရှိခဲ့ပါတယ်အကတပြလော့တက်ပါလို့လို့ဖက်ခပြတာပါတော့တော်တော်ကိုဘာ